ညီကိုကောကြီးကြီးငယ်ငယ်ရွယ်ရွယ်မဆိုအဘယ်ပုဂ္ဂိုလ်သည်ဇင်ညာဉာဏ်ဖြင့်ပိုင်းဖြတ်နိုင်ခြင်းလက်၍တတ်အပ်သေးချာအဘယ်မှာသိနိုင်မှာအန်းဒီမရိတ်တန်ဒီဖျားတော်မှမလွတ်ရဘဲမုတ်ချမှန်စွာအလုံးသိကြရကုန်လတံဖျားရှင်ကိုတော်မြတ်ကြီးတော်မလွတ်ရဘူးတဲ့သိသောဘောကမွေးပြီးသိမှာဖျားရှင်ကိုတော်မြတ်ကြီးကိုတော့ပရိနိဗ္ဗာန်စံတယ်ခေါ်တယ်ပရိနိဗ္ဗာန်စံတယ်နတ်ရွာစံတယ်ပြန်တော်မူတယ်ကံကုန်တယ်သိတယ်အဓိပ္ပာယ်ကတော့မရိတ်တန်ဒီပါဘဗေတတံမရိတ်တန်ဒီကောစဉ္ညာအစ္စသွေတုဝံမရိတ်တန်ဒီဖျားတော်မှမလွတ်ရဘဲမုတ်ချမှန်စွာအလုံးသိကြရကုန်လတံတတဝတိုင်းမသိဘူးလဲသိမှာလားကဲရှင်းရှင်းပြောမယ်ဖျားပရိနိဗ္ဗာန်စံတယ်လို့ပြောချင်တာဒီလူတွေနဲ့ကြိုက်အောင်နားလည်အောင်ပြောရင်ဖျားကိုသိတယ်ဆိုတဲ့စကားလုံးနဲ့တွဲသုံးမယ်ရိုင်းတာမဟုတ်ဘူးဖျားသေးသေးမလားဒီဝရက်သေးသေးမလားသိချင်စဉ်းစားပါဖျားသေးသေးမလားဒီဝရက်သေးသေးမလားသိမှာကိုကြောက်ရမှာမဟုတ်ဘူးဒီဝရက်မဖြစ်ဖို့အရေးကြီးတာဒီဝရအလောင်းမဖြစ်ဖို့အရေးကြီးတာတနည်းပြောပါဆိုရင်သိုးပြီးမသေးဖို့အရေးကြီးတာဟိုသူတော်ကောင်းတို့သိုးပြီးမသေးဖို့ရာအတွက်သုပ္ပမေယပုဂ္ဂိုလ်အဖြစ်မခံတဲ့ဒုပ္ပမေယပုဂ္ဂိုလ်အပ္ပမေယပုဂ္ဂိုလ်ဖြစ်အောင်ကြိုးစားကာယကံနေစောင့်စည်းဝစီကံနေစောင့်စည်းမနောကံနေစောင့်စည်းတို့တွေပြောခဲ့ပါပြီသိမှမကြောက်တဲ့သူကိုသွားပြီးတရားလို့သွားမတတ်မနိုင်အောင်သိမှမကြောက်တဲ့သူကအများကြီးပဲတရားရှိသွားတဲ့သူကတော့သေမှန်ကိုမကြောက်တော့ဘူးတဲ့ဒါပေမဲ့သေမှန်မကြောက်တဲ့သူတိုင်းတော့တရားရှိတယ်လို့သွားမပြောနဲ့ဘန်းတို့သေမှန်မတရားရှိတဲ့သူကသေမှန်မကြောက်တော့တာလေလို့မင်းရင်သေတာကသဘာဝသေတာကဒုက္ခသစ္စာသေတာကသဘာဝပိုင်းခြားသိပြီးပြီးတကယ်ပယ်ရမှာကသမှုရိယသစ္စာဆိုးတာကိုအဖြစ်မခံတာကိုမဆိုးခဲ့တဲ့အတွက်သေမှန်ကြောက်စရာမလိုပါလေကိုကောင်းခဲ့တဲ့အတွက်သေမှန်ကြောက်เสียမလိုပါလေမရိတ်တန်ဒီဖျားတော်မှမလွတ်ရပဲမုတ်ချမှန်စွာအလုံးပြိဋိဘံဆံအလုံးသေးကြရကုန်တံ။အိုးသူတော်ကောင်းတို့ညံနေစဉ်းစားလိုက်ပါဖျားရှင်ကိုတော်မြတ်ကြီးတဲ့ပြိဋိဘံဆံဒီတို့ကျေးဇူးတော်ရှင်ဆရာတော်ဖျားကြီးဖျားလူကြည်ညိုရတဲ့ဆရာတော်ဖျားကြီးလည်းလွန်တော်မူပြီဟုတ်လားဒါပေမဲ့တေချာညံနေစဉ်းစားတော့ဖျားရှင်ကိုတော်မြတ်ကြီးရဲ့သားတော်ယဟန်တပါဖျားရှင်ကိုရောမြတ်ကြီးကကောင်းလွန်လွန်ပြီးတော့မှပြိဋိဘံစံသည်တို့ဆရာတော်ဖျားကြီးကလည်းကောင်းလွန်လွန်ပြီးတော့မှစံတော်မူသည်သဘောပေါက်လားမသိကာယကံစောင့်စည်းတော်မူသည်ဝစီကံစောင့်စည်းတော်မူသည်မနောကံစောင့်စည်းတော်မူသည်ကိုသိသလားဘယ်သိမှာတော့ကိုကမှမစောင့်စည်းပဲဩကြည်ကိုကအေးအေးဆေးဆေးနေတဲ့အခါကျတော့လှုပ်နေတဲ့လူတွေမတွေ့ဘူးလားတွေ့ပြန်ရခတ်တဲ့သူတွေမတွေ့ဘူးလားတွေ့ကိုကငြိမ်နေတဲ့အခါမှာကိုကအေးချမ်းနေတဲ့အခါမှာလှုပ်နေပြန်ရခတ်တဲ့သူတွေကိုသိတာသည်ကိုလှုပ်နေတုန်းကလှုပ်တဲ့သူတွေကိုသိလားကိုပြန်ရခတ်နေတော့ပြန်ရခတ်တဲ့သူကိုသိလားသိဘူးကိုလည်းပြန်ရခတ်သူလည်းပြန်ရခတ်ပြန်ရခတ်နေတဲ့အတိုင်းအဝိုင်းတွေကဟိုးငြိမ်တဲ့ပုဂ္ဂိုလ်ဆိုရင်ပို့တော့မသိသေးပူတော်မသည်သည်ကျေးဇူးတော်ရှင်ဆရာတော်ဘုရားကြီးတို့ရဲ့ကာယကံဝစီကံမနောကံစောင့်စည်းပုံဟေးတို့လူတွေမသိနိုင်ဒီလူမျိုးတွေမသိနိုင်သီလကုံတမာတိကုံပညာကုံကြီးမားတော်မူပါ၏အာယုံပြုတ်ကြီးလိုက်ဇမလေးတင်ချင်းနဲ့ကဘာတသိမ့်ဘုရားရှင်ကိုတော်မြတ်ကြီးပါရမီဖြည့်သာသနာတော်ကြီးတည်ထောင်တော်မူခဲ့ပြီကျေးဇူးတော်ရှင်ဆရာတော်ဘုရားကြီးကလည်းပဲဟောဒီကြောင်းတိုက်ကြီးကိုစပါရမီတွေဖြည့်ပြီးတော့ကြောင်းတိုက်ကြီးကိုသာသနာကြီးကိုတည်ထောင်တော်မူခဲ့ပြီကြည်ကြည်ကြည်ခိုးကလေးသိချင်းနဲ့ကဘာတသိမ့်ပါရမီဖြည့်ခဲ့တာဆရာတော်ဘုရားကြီးကဒီဘဝပဲတို့မြင်နိုင်တာကိုအရင်ဘဝဘဝကဘလောက်ဘယ်နှကဘာဘလောက်ပါရမီဖြည့်ခဲ့မှန်းမကိုမသိပဲမမြင်နိုင်ဘူးပြောရပါလေဘဝပါရမီကဘာအဆက်ဆက်တန်ត្រာအဆက်ဆက်ပါရမီဖြည့်ခဲ့တာကတော့သိကြတာပေါ့ဒီလိုညီတော်နောင်တော်ဒီကိုဦးဆောင်ပြီးတော့ဒီလိုကြောင်းတိုက်ကြီးနဲ့ဒီလိုတပည့်တွေနဲ့ဒီလိုတကားလေးနဲ့ဒီလိုဗုဒ္ဓမြတ်စွာသာသနာတော်ကြီးကိုစီပင်ပြန့်ပွတ်တိုးတက်အောင်တန်ဆင်အောင်ဟဲဆောင်ရွက်ရတဲ့ပုဂ္ဂိုလ်မြတ်ကြီးဖြစ်လာတယ်ဆိုတာအရင်ဘဝကပါရမီမဖြည့်ခဲ့ပေဘယ်ရမှာလဲလမ်းအာယုံပြုကြည့်ကိုဉဏ်လေးရှိတော့ကိုအာယုံပြုကြည့်
အဝေးပုံတဲ့လူတို့တော့လုံမနေနဲ့ဘာမှကိုရှိလာရရင်မမြင်ရတယ်လို့မလုံနဲ့အဝေးကိုမြင်တယ်လို့ကိုညံလေးနဲ့ဆရာတော်ဘုရားကြီးရဲ့ဘဝကိုပြန်ကြည့်ဗမောကချုပ်ဆရာတော်ကြီးတို့လို့တခြားဆရာတော်ကြီးတွေလည်းအများကြီးဒီလိုတပည့်တွေလည်းအများကြီးညီတော်မောင်တွေတပည့်တွေအများကြီးမရှိဘူးလားရှိလားအဲ့တမျိုးကိုဒီလိုကြောင်းတိုက်ကြီးတီထောင်ဒီလိုသာသနာမှာသက်တော်85နှစ်အရွယ်အထိသာသနာဝန်ထမ်းသွားတယ်ဆိုတာဘဝဘဝတန်တရာကပတ်ကပတ်ဘလောက်ပါရမီဖြည့်ခဲ့မှမကူမသိပဲကိုမသိလို့မသိဘူးပြောတာပဲကိုမသိလို့မဖြည့်ခဲ့ဘူးပြောမရကိုမသိလို့မသိဘူးပြောတာမဖြည့်ခဲ့ဘူးလားဖြည့်ခဲ့လားဖြည့်ခဲ့တဲ့ဖြည့်ခဲ့တဲ့အဲ့ဒီဟာဒီကိုကြည်သောအဖြစ်ကိုဖြည့်ခဲ့တာကိုအမှုရန်ကိုကြည်သောအဖြစ်နှုတ်အပြောဆိုကိုကြည်သောအဖြစ်စိတ်အကြံအစီကိုတည်သောအဖြစ်လည်းပဲပါရမီဓာတ်ခံနေဘလောက်ပြည့်တော်မူတယ်ဆိုတာကြည်ဘုံကံဘလောက်ကြီးမားတယ်ဆိုတာလည်းကြည်ဒီကြောင်းတိုက်ကြီးမဖြစ်ဘူးမလွယ်ဟိုရက်ကအလူအိမ်ကလူကြံတုံးကဗီဒီယိုရိုက်တဲ့သူတွေကတန်ဃာတွေဆုံးကတန်းရိုက်ချင်လို့တဲ့အေးလို့သူဘာသာရုံမဟာသူဘောဓာရုံကြောင်းတိုက်သွားကြောင်းကဆရာတော်တွေကိုရှောက်ညီတော်မောင်တွေလွတ်အေးဘယ်ချိန်ဆုံးကကြွပါသလားဖေဟောတန်ဃာတော်တွေဆုံးကကြွဘလောက်ကြက်တည်းရှိအဲ့လိုတပည့်တန်ဃာတွေကိုအုပ်ချုပ်တော်မူတဲ့ဆရာတော်ကြီးနှစ်ပေါင်းဘလောက်ကြာခဲ့ပြီ50ကျော်ခဲ့နှစ်ပေါင်း50ကျော်ခဲ့ပြီတွေ့ကြည်စမ်းမအောင်လို့တာမန်ဘုံကံမျိုးနဲ့ရမလားတာမန်ဘုံကံမျိုးနဲ့ရမလားမရဘူးဗဗိတတံမရိတံဒီကောစညာအစ္စသွေတုဝံဗာထေယံတတိတံဘုံညာကရေပုတ်ဘေးဝဥဒ္ဓမံမရိတံဒီဖျားတော်မှမလွတ်ရဘဲမုတ်ချမှန်စွာအာလုံးတည်ထားရအကုန်တံဒံတမထို့သူဖျားတော်မှာမလွတ်ရပဲမုတ်ချပန်စွာအာလုံးသိကြရမှာဖြစ်သောကြောင့်တုဝံသိမြင်ခန္ဓာပြူပြူငါကိုသူငါတမုတ်ကျွေးမွေးတုတ်တဲ့အသင်သူတော်စင်သည်ဖျားရှင်ကိုယ်တော်မြတ်ကြီးရဲ့ခန္ဓာကိုနောက်ဆုံးဘဒုကပြန်သိမ့်သွားသိမင်းယေရှုတော်ရှင်ဆရာတော်ဖျားကြီးရဲ့ခန္ဓာကိုနောက်ဆုံးဘဒုကပြန်သိမ့်သွားသိမင်းတတဝတိုင်းတတဝတိုင်းမွေးပြီးသိမှာပဲမွေးပြီးသိမှာပဲမွေးတဲ့သေတာနဲ့ဈာထဲမှာနေတဲ့အခိုက်ဒီခန္ဓာကိုယ်ကြီးပိုင်ထားတယ်ဒီခန္ဓာကိုယ်ကဘသူခန္ဓာကိုယ်ကိုယ်ပိုင်တဲ့ခန္ဓာကိုယ်လို့ထင်နေကြတာတကယ်တမ်းကျတော့သေမင်းခန္ဓာကိုယ်ဖယားတော်မှမလွတ်ရပဲမုတ်ချမှန်စွာအလုံးသေးကြရအကုန်တန်းထို့သူဖယားတော်မှမလွတ်ရပဲမုတ်ချမှန်စွာအလုံးသေးကြမှာဖြစ်တော့ကြောင်းသေမင်းခန္ဓာပြူပြူငါကိုယ်သူငါတမုတ်ကျွေးမွေးတုတ်တဲ့အသင်သူတော်စင်သည်လူတွေကိုကြည့်လိုက်ရင်သေမင်းခန္ဓာကိုယ်ကိုသေမင်းခန္ဓာကိုယ်မှန်သိတဲ့ပုဂ္ဂိုလ်လည်းရှိသိမင်းခန္ဓာကိုယ်ကိုကိုခန္ဓာကိုယ်လို့အပိုင်ရထားတယ်လို့ထင်တဲ့ပုဂ္ဂိုလ်လေရှိတယ်မတူဘူးလူနှမျိုး क्वे သွားတယ်ပုဂ္ဂိုလ်နှမျိုး क्वे သွားတယ်တချို့ကသိမင်းခန္ဓာကိုသိမင်းစီကငှားထားတာကိုကိုငှားထားမှမသိဘူးအချိန်တန်ရင်သူပြန်တောင်းရင်မလုပ်လိုက်ရဘူးပေးလိုက်ရမှပေးလိုက်ရမှအခုဟောသူနာသူပရိသတ်တည်းရဲ့ခန္ဓာကိုယ်ဘုသူခန္ဓာကိုယ်ကိုပိုင်လာငှားထားတာလားဘုသူစီကငားတာဘယ်တော့ပြန်ပေးရမင်းအင်းစံမျက်မှောက်ထင်လာဆက်ရောက်လာမည်အခါမ၍ဤရနေ၌တော်၎င်းသွေးနဲ့နဲ့မိုးတောင်အနည်းရောက်လာနှက်ဖြံက၌တော်၎င်းမရဏံတရမည်ကိုကောကြည့်ကြည့်ငဲငဲရွယ်ရွယ်မဆိုးအဘယ်ပုဂ္ဂိုလ်သည်ဇင်ညာညာဖြင့်ပိုင်းဖြတ်နိုင်ချင်လက်၍တတ်အပ်သေးကြအဘယ်မှသိနိုင်မှာအန်နီသိဘူးသိမင်းဘယ်တော့ပြန်ခေါ်မယ်ဆိုတော့ကိုမသိဘူးငားထားတာကသူတို့စီကငားထားတာတချို့မသိဘူးငားထားလို့ငားထားမှမသိဘာဖြစ်လို့တော့ဆိုတော့ကြည့်အိမ်ငားနေတဲ့သူစကိုင်းမျိုးမှာကတော့အိမ်ငားကမရှိတော့တော့ရှားပါတယ်မန္တလေးတို့ရန်ကုန်တို့ရန်ကုန်ဆိုပို့ပေါ်တဲ့အိမ်ငားအိုးကိုငွေကြီးလေးအရင်နေလေးနဲ့ယူသွားပြီးတော့အိမ်ငားတက်အိမ်ငားတက်နေအရင်တုန်းကတော့တနေ့တစ်ခါနှစ်နှစ်တစ်ခါသုံးနှစ်တစ်ခါစာချုပ်ကြတာလေအခုကြားနေရပြီ6လတစ်ခါစာချုပ်တာလူတတန်ခဏထအိမ်ငါတတန်အောင်တိုးလာ6လစာချုပ်တာကဲ6လစာချုပ်နေဟောမိုးတွင်ကြတော့ကိုငားမယ်လို့ကြည့်တနေ့ပဲစာချုပ်လိုက်ပါတော့တနေ့စာချုပ်လို့နေရတော့မင်းဆိုတော့ကြည့်တလ2လ3လ4လ5လ10လလောက်လဲနေ2လလောက်ပဲကြာဟောသူ့မိုးတွေကမကောင်းလို့မိုးယိုကျန်နေကဆွေးနှစ်လပဲကိုနေရတော့ပါသူ့မိုးတွေကမိုးယိုပြီသူ့အမိုးခွာပြီအစ်စ်လဲမလားကိုနှစ်လနေရမှာလေ
ဆက်ငါပြစ်မယ်မငါပြစ်မယ်မသိတာဘူးလေမသိနိုင်ဘူးလေကိုယ်အိမ်ကသူများအိမ်လားသူများအိမ်ကိုကဘယ်တော့ပဲနေရတော့မှနှစ်လားလောက်ပဲနေရတော့မှဒီအိမ်ဆက်ငါပြစ်ရင်ငါပြစ်မယ်မငါပြစ်ရင်နောက်အိမ်ငါပြီးတော့နေမယ်ဆိုတော့အိမ်ကသုံးမိုးမလုံဘူးတဲ့ဒီတိုင်းမိုးရေလေးတွေကိုဟိုကျွတ်ကျွတ်အိမ်ကလေးတွေဆွဲပြီးတော့ဖွေးကန်လေးတွေပလုံးလေးတွေမိုးရွာရင်ခံပြီးတော့နေမှလားသွတ်မိုးအစ်စ်လဲပြစ်မှလားကဲဘယ်လိုလုပ်မလဲသွတ်မိုးလဲမလားဒီတိုင်းနေမလားဟမ်သွတ်မိုးလဲမလားဒီတိုင်းနေမလားကဲကျန်ငယ်နေရဆွေးနေပြီနင်းလိုက်ရင်တစ်ချောင်းကဂျုတ်ကနေဂျုတ်ကနေနဲ့သွားနေပြီနှစ်လားလောက်နေရတော့ကဲကျန်ငင်းတစ်ခုလုံးခွာပြီးအစ်စ်ခင်းမလားဒီတိုင်းနေမလားဟမ်ကျန်ငင်းခွာပြီးဒီတိုင်းခင်းမလားဒီတိုင်းနေမလားဟမ်ခင်းမလားမခင်းတော့ဘူးအဲအင်ကြီးရတာဟောင်းနှံပြီးတော့အမလီတိုက်တွေကလည်းဆေးကွာပရင်ပုတ်တွေကလည်းဆေးတွေကွက်ကြီးကွေပေါင်းတွေကလည်းဆေးတွေကွက်ဒဇက်မိတ်တွေအမလီပန်းဆွဲတွေဆေးကွက်နေတာကိုကနှလားလောက်နေရတိုင်လုံးဆေးအစ်စ်တုတ်မလားဒီတိုင်းနေမလားဘာဖြစ်လို့ဟမ်ဘာဖြစ်လို့ကိုအိမ်ကိုကဘာလုပ်ထားတာကိုအိမ်ဆိုရင်တော့ဆေးတုတ်မယ်ကိုအိမ်ဆိုရင်တော့သွတ်မိုးအစ်စ်လဲမယ်ကိုအိမ်ဆိုရင်တော့ကြမ်းခင်းပြင်မယ်ကိုအိမ်ဆိုရင်တော့ပဒင်းပေါက်လေးကွက်ပြီးဆေးတုတ်မယ်ပန်းဆွဲလေးတွေကိုဆေးတုံးမယ်။အိုးသူတော်ကောင်းတို့တကယ်တမ်းကြတော့ကိုယ်အိမ်ဟုတ်သလား။ဘသူအိမ်။သူများအိမ်ငားနေရတာ။ဓာမြေချီပြားကနေဆံပြားတိုင်အောင်ဟောဒီတကူကောင်းလုံးကြီးကိုကြည့်လိုက်စမ်းပါ။ဟောဒီခန္ဓာကိုယ်ကြီးဘသူအိမ်။ဘဏ္ဍလနေရအောင်ပါ။ဟမ်ဘဏ္ဍလနေရမှာ။ပဂတိအိမ်ကသာနှလားဆိုတာစာချုပ်နဲ့ရှိသည်။ဟုတ်ဒီခန္ဓာကိုကြတော့ဘဏ္ဍလဆိုတာစာချုပ်မရှိပါလေဟုတ်လားဒါမြင်ဟောဒီခန္ဓာကိုကကိုယ်ပိုင်အိမ်မဟုတ်အငားအိမ်လို့သိရင်သိရလားသိလားအငားအိမ်လို့သိရင်ခေါင်းမိုးပြင်အောင်မလားဆေးမဆိုးတော့ပါလေသပင်းဆေးဆိုးအောင်မလားပန်းဆွဲကိုဆေးတုတ်တယ်ဆိုတာမျက်ခုံးမွေးကိုဆွဲတာဘယ်နှပေါက်ဆေးထုတ်တာကနှခန်းကြီးဆိုးတာတိုက်ဆေးထုတ်တာကဩတနခါလိမ့်တာဟုတ်တယ်ဩတော်တော်တရားရှိတဲ့သူကြီးကြီးစမ်းပါတော်တော်တရားသိတာပဲကောင်းတယ်ဖဏလေးဝယ်အစ်စ်စည်းတယ်ဆိုတာကဩကြံငင်းလဲတာကောင်းတယ်ဆရာတော်ဘုရားကြီးရဲ့ခုံကျေးဇူးပဲအာယုံပြုဟောတာပဲဟောတာကောင်းပါတယ်သူတို့ပဲစိတ်ရောက်သွားရင်အဲ့ဒီသဘင်ဆေးဆိုးတာတနခမ်းလိမ့်တာနှခမ်းနီဆိုးတာဖနက်အဝတ်အစားအကုန်အဲ့ဒီတွေပဲစိတ်ရောက်တာတို့ကျေးဇူးတော်ရှင်ဆရာတော်ဘုရားကြီးကတည်သည်ဟောဒီခန္ဓာကိုယ်ကြီးကအငါခန္ဓာကိုယ်ဘယ်အချိန်တည်မင်းကပြန်ခေါ်မလဲပြန်ပေးရမလဲဆိုတာတည်သည်မပေးခင်ဟောဒီခန္ဓာကိုယ်ကြီးကိုအသုံးပြုပြီးတော့သာသနာအတွက်ဟောဒီကြောင်းတိုက်ကြီးတည်ထောင်ခဲ့တာဟုတ်လားသာသနာအတွက်ဟောဒီကြောင်းတိုက်ကြီးတည်ထောင်ခဲ့တာသာသနာအတွက်ဟောဒီညီတော်နောင်တော်တွေနဲ့အကုန်လက်တွဲပြီးတော့သာသနာပြုခဲ့တာသာသနာအတွက်ဟောဒီတပည့်တွေမွေးခဲ့တာသာသနာအတွက်ဟောဒီတက္ကະတက္ကမတွေကိုစောင့်ရှောက်ခဲ့တာအိုးသူတော်ကောင်းတို့ခန္ဓာကိုယ်ကြီးကိုအစောကြီးကတည်းကသိမင်းစီကငါထမှန်သိသည်မကွာဘူးလားကွာလားကွာတယ်ကွာတယ်ဆံတော်ဘုရားကြီးတဲ့ဂုံပုတ်တွေကိုလိုက်ပြောလို့မကုံနိုင်ဘူးခုလို့ပြောတာကကိုယ်စိတ်ကလေးနဲ့ကိုပြောတာကိုယ့်ထက်စိတ်ဓာတ်တော်ကြီးအများကြီးမြင့်မြတ်တယ်ကိုယ့်ထက်သီလသမာဓိပညာအသိဉာဏ်တွေအလွန်မြင့်မြတ်တော်မူတယ်ပြောရတာတော့ဆံတော်ဘုရားကြီးရဲ့ဂုံပုတ်တွေညှိုးမှဆိုးပါသေးတယ်အိုတရားနာပရိသတ်အပေါင်းသူတော်ကောင်းတို့ဟောဒီခန္ဓာကိုယ်ကြီးကိုအငါခန္ဓာကိုယ်မှန်သိရင်အသုံးချပါသည်ကိုယ်အတွက်တဲ့အသုံးချအထုတ်ပိုက်ပြီးတော့သီလသမာဓိပညာတွေကိုယူသွားပြီးအများအတွက်လည်းပဲသာသနာတော်ကြီးတည်ထောင်မဟာသုဘောဓရုံကျောင်းတိုက်ကြီးတည်ထောင်ပြီးတော့အသုံးချသွားပါသည်
တကယ်တွေ့ကြည့်တော့၄သိန်းချင်းနဲ့ကမ္ဘာတသိန်းပါရမီဖြစ်တော်မူခဲ့တဲ့ဘုန်းတော်ကြီးမြတ်စွာဘုရားအလောင်းတော်သူ့မိတ္တာရှင်ရဲ့သူ့မိတ္တာတထေသင်္ကန်းစဝတ္တန္တရာမင်းကြီးတိုင်အောင်ဖျားဖြစ်သည့်တိုင်ကိုဟောဒီခန္ဓာကိုယ်ကြီးကိုဘာလို့သွားတာအတုံးချသွားတာအတုံးချသွားတာအဲ့ဒါကွာတယ်ဖျားဘာလို့ဖြစ်တာနဲ့ခန္ဓာကိုယ်ကိုအတုံးချသွားတာ ยีชูไล่ตนคันเล้งไล่บาดล่ะอลุบุรีบาดล่ะมะผิดโตต้องเนี่ยราไม่ผิดโตต้องเนี่ยจี้ๆๆตลอดอยู่รอจี้ๆเนี่ยเฉิ่งที่โกจี้ตัตตนะตันวนิท่านส่งตัวล่ะชวยจีนิกัญญะอุปอุกฏะต้วยเผ่ตัตตนะไพเซนโดพระญาติตังฆาโรบ้องเหมี่ยวมะสวนกะจีญูเลซาจောက်ที่ตันตุอลิกรุปิゅลุโกเว้ ตั้วเป้ชวยจินตาตนาบังเสียรพระญาติเยตันวนนี่ส่งยัดดอมูเป้บ่าองค์พระลูกตันวนอันเน้นดีอัตตดอยวยดอที่ดีตันวนนี่ส่งยัดดอโหตูรบ้องโกยะท้าแต่ขันนังโกอังฆขันนังโกโกตบอปอกไล่ซ้ํามาอ๋อดีสไกเป็ดก็เลยอ่ะลุเตดูเน้เดชวยบ่วัดละก็รอลุซิงกูเป้ยอชิดาไม่ติบ่าวเลยเดยาหนวานเนี่ยแท้ทูเตดูดิ ตะชู่เหล่กั่วเป๋ชื่อเดก้ายกั่วเป๋ชื่อเดนัวไม่ชื่อนัวไม่ชื่อรอนัวตวงงาหอนัวตะชิงยะล่ะเดหมูอูจะหิ่ทมเมเทมเมซอพี่รอไส้เมปิ้วเมหิซอนัวงาล่ะนัวน่ะกองกูตะกองกูซะบ้าตะซีตะกองกูตะบ้าตะซีปี้อ่ะงาฉะลาแกยออิงแลยอกยอนี่ยีกูเนี่ยงาดาบ่ะตะหยอกก็เลยตะชิงงาแกเลยตุนยาซีก็ตะหยอกก็เลยตะชิงงาแกเลยเอ้ยยีกูเนี่ยยอกมาตะหยอกก็ ไอ้นี่นัวตะชิงโหนี่นัวยีดิก็วะผีโหลตะโบติ่นพี่ยောက်แต่นี่น้องนี่ก็ซะพี่รอแท่ท้อดอกเอ้ยญีกูน้องตะหยอกก็รอยะแต่นัวน่ะกองง้าลาพี่กระจี้อ่ะดาผู่พุ่ยช้อวะตกอะลุ้งลงซอดอกเป้บัดลีเยกองยูลีเยเม็ดกะลีเยโอ้นำบัดกะลีตีช้าโกอสาจุยยีดิบาดิมูดิโชเป้โอ้ญะอโซยีนี่กงนี่อีจีดิโกฉุ่งฉินองทองเป้ มีลิ้นโบลีเนี่ยท่าโบတွင်อีมาสู่ตะหยอกก็นัวง้าพี่รอนัวตะชิงง้าพี่รอหยอกพี่น้องนี่กระเด็งก็อติไข้หน่อดาตะหยอกก็รอไม่ไข้แยกอสานจ้วยไล่เยชูไล่ฉินองทองตึกไล่มีลิ้นโผปี้ไล่อั่นหลูเวณีทวาดาโบแลกုံยาติแลกုံนัวน่ะกองบ่าลุไล่ นัวกูฉิจี้ก้องโลปิสุส่องชอกแต่ตูเยนัวกูอะตินไข้แน่ตูเยบดุก็ดอบดุก็ดอเด้หอกกะล่ะอะคุดีกูนี่กูขันนากูนัวณกองอ้าตะโลงาท่าดาตะนิดตะนิดบาลุติเกายุซ้าไล่เม็ดซ้าไล่เกายุซ้าไล่เม็ดซ้าไล่เนี่ยเฉิงกงนี่ดาบิต้วยจี้ โอ้ตุรกองโลปกโกปกโกดิกายะทุสไรติโกช่องกายะทุสไรติปิววสีทุสไรติโกช่องวสีทุสไรติโกเปาะมโนทุสไรติโกช่องมโนทุสไรติโกช่องมโนทุสไรติโกจั่นซีเอตะเนเดเอตะเนเดโกขันนาโกโกกายะกันวสีกันมโนกันนี่ปิ่วปิ๊ดทุสไรติลุบต้ออาภิอะเด็นไคเนยะดิเอตะลุไคเปเอตะลุไคเปยะดิเอตะลุไคเปเดอะคันมาโกอั่วเด็นไคนามะหุ ตุ๊ญะอั่วกูบามาลุ้นเลยไข้ปี้ดิโหดิจ้องได้จี้หาเสี่ยรอจี้หนีบ่มาบ่ดิน้องจ้องจี้ดิอะก้องจี้ดิอะก้องจี้ดิจ้องจี้ดิขี้นี่ดาจ้องรอจี้ดิหลุท่าละเสี่ยรอพะยังจี้กะตะนาสร้างช่องชี้เหมี่ยวแต่มหากรุณาเนี่ยเป็นจ้องได้อลุขันตะกะตะกะมะดิโกเล็กขันปี้เล็กขันปี้ท่าละเสี่ยรอจี้จ้องได้ดิเล็กขันนาเสี่ยรอจี้อั่วหลุป่าหาละมะปาผู้กู้อั่วมะปาผู้ตุ๊ญะอั่วตุ๊ญะอั่วตุ๊ญะอั่วจ้องได้อั่วจ้องได้มาย
ကတိညုကနဝေဒီဆရာတော်ဘုရားကြီးကခေါတိတန်ဃာတော်ဒီနဲ့ခေါတိတကံတကမဒီခေါတိတပြိတပန်းဒီအတွေ့ကျေးဇူးစပြီးတော့ပြုတော်မူခဲ့ပါသည်ဒွေမေဘိခဝေပုဂ္ဂလဒုံလပံလောကသမိန်လောကမှာရှာတော့ရှာခဲ့အလုံးကိုရှာရတာခင်းရင်တဲ့ရတော့ရခဲ့အလုံးကိုရဖို့ခင်းရင်တဲ့ပုဂ္ဂိုလ်နှမျိုးထဲမှာဆရာတော်ဘုရားကြီးမပါဘူးလားပါလားပါရီပါရီစပြီးတော့ပုပ္ပကာရီကျေးဇူးပြုခဲ့တဲ့ပုဂ္ဂိုလ်ကိုကိုယ်တိုင်သူများကိုကျေးဇူးပြုပေးတဲ့ပုပ္ပကာရီဖြစ်တယ်လို့
မိဘကပုပ္ပကာရီဖြစ်ရင်သာသမီကဂရညုကရဝင်ဆရာကပုပ္ပကာရီဖြစ်ရင်တပည့်ကဂရညုကရဝင်တစ်ဖက်ပဲရတို့များရဲ့ကျေးဇူးတော်ရှင်ဆရာတော်ကြီးကြာတော်နောင်လနောက်သာတပည့်တန်ခါတွေအတွက်ဟောဒီကြောက်တိုင်ကြီးနှစ်ပေါင်းရာချီထောင်ချီတောင်းချီသာသနာတည်သွေရှိနေသမျှကာလပတ်လုံးနောင်နောင်ပေါ်လာမယ်ဆရာတော်တန်ခါတော်အရှင်မြတ်တွေအားလုံးသည်ဆရာတော်ဘုရားကြီးရဲ့ကျေးဇူးခံကျေးဇူးစားတွေကျေးဇူးခံကျေးဇူးစားတွေဆရာတော်ဘုရားကြီးကကျေးဇူးရှင်နောင်လနောက်သားတွေကကျေးဇူးခံကျေးဇူးစားတွေဧဝံတဏ္ဏပမံပုံမီထိုနိအဒုသာလျင်မိဘကကျေးဇူးရှင်ပုပ္ပကာရီသာသမီကကျေးဇူးခံကျေးဇူးစားတည်တတ်တဲ့ပုဂ္ဂိုလ်ဆရာသမားကကျေးဇူးရှင်ပုပ္ပကာရီတပည့်တပန်းတွေကဝေယံဝဆပြုသောအဖြစ်ကတိညုကတဝေဒီကျေးဇူးပြန်ဆက်တဲ့ပုဂ္ဂိုလ်အမြတ်ဆုံးပုဂ္ဂိုလ်ကျေးဇူးရှင်သည်ဘုရားရှင်ကိုတော်မြတ်ကြီးအမြတ်ဆုံးပုဂ္ဂိုလ်ကျေးဇူးကိုသိပြီးတော့ပြန်ဆက်တဲ့ပုဂ္ဂိုလ်တွေထဲမှာအရိယာတန်ဝကတိကံဆရာမြတ်ကြီးကအဲ့လိုခွဲပြောသည်ဆရာတော်ဘုရားကြီးကနောင်သာသနာအတွက်ဒီကြောင်းတိုက်ကြီးတည်ထောင်ခဲ့တယ်ဆိုတာသည်ပုပ္ပကာရီကျေးဇူးရှင်ဖြစ်သည်ဒါမြပြန်ကြည့်လိုက်ဒီကြောင့်တည်းကြီးထောင်ပြအောင်သာသနာတော်အတွင်ကိုရင်လေးဘဝကလေးကယဟန်ဘဝကလေးကသာသနာတော်ကြီးကိုနှစ်ပေါင်း30တက်တော့အရွယ်ကြအောင်ထိအိုးစာပေပရိယတ်ဒီသင်အံလေးကျက်ပြီးတော့ချင်းချင်းကြိုးကုတ်အားထုတ်ခဲ့တာအဲ့ဒါဒီကိုကဂျေဇုကံဂျေဇုသာဘသူကဂျေဇုပြန်ရှိဂျေဇုရှင်ဖြစ်သွားတယ်လဲဆိုရင်ဖယားရှင်ကိုရောမြတ်ကြီးကဂျေဇုရှင်ရှေးရှေးဆရာသမားတွေကဂျေဇုရှင်ခုပြောတာသဘောပေါက်လားမသိဒါမြင့်ကျေးဇူးတော်ရှင်အခုလွန်တော်မူသွားတဲ့ဆရာတော်ဘုရားကြီးသည်ကျေးဇူးရှင်စပြုတဲ့ပုဂ္ဂိုလ်လည်းဟုတ်သည်ကျေးဇူးသိတတ်တဲ့ပုဂ္ဂိုလ်လည်းဟုတ်သည်ဘုရားရှင်ကိုယ်တော်မြတ်ကြီးရဲ့ကျေးဇူးကိုသိတတ်လို့သံသနာဒီလိုဖြစ်အောင်ဆောင်ရွက်တာပေါ့သဘောပေါက်လားကျေးဇူးရှင်လည်းဟုတ်သည်စပြုတဲ့ပုဂ္ဂိုလ်ကျေးဇူးပြန်သိပြီးတော့ပြန်ဆက်တဲ့ပုဂ္ဂိုလ်လည်းဟုတ်သည်ဖက်လုံးခုန်နေပါသည်အိုးသူတော်ကောင်းတို့ညံနေစဉ်းစားပါဘုရားရှင်ကိုယ်တော်မြတ်ကြီးသာသနာတည်ထောင်နေဆိုတာသည်ဗုဒ္ဓမြတ်စွာသာသနာတည်ထောင်နေဆိုတာသည်တည်ထောင်နိုင်တဲ့စွမ်းအားဂုဏ်ရှိလို့သီလဂုဏ်ရှိသည်တမာတိဂုဏ်ရှိသည်ပညာဂုဏ်ရှိသည်တပ္ပိညုတဉာဏ်တော်ဆိုတဲ့ဂုဏ်ကြီးရှိသည်ဟုတ်လားတို့ကျေးဇူးတော်ရှင်ဆရာတော်ဘုရားကြီးဒီကျောင်းတိုက်ကြီးထောင်နေဆိုတာလည်းဘာရှိလို့ဂုဏ်ရှိလို့သီလဂုဏ်ရှိသည်တမာတိဂုဏ်ရှိသည်ပညာဂုဏ်ရှိသည်သာသနာတော်အတွက်အသက်ပေးမယ်ဟိဆိုပြီးတော့စိတ်သက်တော်ကြီးမှပါတဲ့ဂုံမောင်းများစွာကြောင့်ဒီကျောင်းတိုက်ကြီးကိုထောင်ပစ်တာအေးစတိုင်းမှပြောတော့တန်ဃာတော်အရှင်မြတ်ကြီးရောဆရာကြီးဆရာလေးတွေရောနားလည်မှာပါလူတွေကြတော့တချို့နားလည်ခြင်းမှနားလည်ဒီလိုကျောင်းတိုက်ကြီးတဒိုက်တီထောင်ပစ်ဖို့ဆိုတာလွယ်သလားတိုးယုံဘုံကံနဲ့ဆိုရင်တော့ကို့ဆုံးသင်္ကန်းကျောင်းစီပစ္စည်းလေးပါပြည့်စုံမှုတော့မလွယ်ဘူးဖန်တဲ့ငါကြောင့်စိတ်ပစ္စည်းလေးမှပြည့်စုံမှုတော့မလွယ်ဘူး။တာမန်ဘုံကံနဲ့ကြောင်းတိုက်ထောင်ဖို့မလွယ်ဘူး။ဒါမြင့်ဆရာတော်ဘုရားကြီးရဲ့ဘုံကံပါရမီကိုကြည့်တာမန်ဟုတ်ကဲ့လား။မဟုတ်ဘူး။သီလဂုဏ်၊တမာတိဂုဏ်၊ပညာဂုဏ်အိုးကျန်တဲ့ကိုမမြင်နိုင်တဲ့ဂုဏ်တွေကအများကြီး။အဲ့ဒါလောက်ထိဘုံကံကြီးမားတော်မူခဲ့တဲ့ဘုရားရှင်ဘုရားရှင်ကိုတော်မြတ်ကြီးရဲ့သာသနာကိုဆက်ပြီးတော့စောင့်ရှောက်တော်မူခဲ့သည်အရိယတန်ဝကအရိယတာဝကတို့လိုစောင့်ရှောက်တော်မူခဲ့ပါသည်။ကိုယ်ကိုယ်တိုင်းကလည်းဆရာဖြစ်ပြီးတော့တပည့်တွေကိုကျေးဇူးပြုခဲ့ပါသည်ပုဂ္ဂိုလ်ရခဲ့တဲ့ပုဂ္ဂိုလ်2မျိုးတည်းမှာ2မျိုးလုံးဖြစ်နေပြီဒါကြောင့်မို့ဒီဆရာတော်ဘုရားကြီးလိုပုဂ္ဂိုလ်မျိုးရတော်မူခဲ့လပါသည်ဟုတ်လားရဖို့လွယ်လားခင်းရင်လားကဲဒီလိုညီတော်နောင်တော်တွေနဲ့ဒီလိုပြန်ဆုံပြီးတော့ဒီလိုသံသနာပြုဒီလိုပုဂ္ဂိုလ်မျိုးကြီးများတို့တက်တန်းတရားရှိအောင်တော့တရားအတွင်ပေါ်ဖို့လွယ်လားတွေးဖို့လွယ်လားဖူးရဖို့လွယ်လားကျေးဇူးရှင်လည်းဟုတ်သည်ကျေးဇူးသိတတ်တဲ့ပုဂ္ဂိုလ်မြတ်ကြီးလည်းဟုတ်သည်နှမျိုးလုံးရတဲ့ပုဂ္ဂိုလ်ဆိုတာလွယ်သလားမလွယ်ဘူးဓာတင်မကတော့ဘူးသံသနာတော်အတွက်အသက်ပြီးပြီးဆောင်ရွက်တော်မူတဲ့တက်တော်85နှစ်အရွယ်မှာကိုပဲတွဲဖက်သာသနာပိုင်းဆိုတဲ့သာသနာတော်ကရွှေချင်းခိုင်းဆရာတော်တန်ခါတော်အပေါင်းကအိုးတောင်ဝသာသနာအတွက်တောင်ဝယူပေးပါအောင်ဆိုတာကိုလက်ခံတော်မူပြီးတော့ဆောင်ရွက်နိုင်တဲ့တတိတွေ့ကြည့်ပေါ့85နှစ်တက်တော်ဆိုတာအမလီဒီလူတွေဆိုရင်85နှစ်မပြောနဲ့58နှစ်တောင်နေနေမှနေရ
Di tak doh yuero ne kain di tain ni ramu gu cang cang me apa tu ka cang cang me ni ramu gu tadana adua song yuero. Dah deh makan bali tadana doh adua adat di jin di bazi di magu cang dana su magu cang dana. Mui piye di me sura di ramu di kau bu be cima di kau di bu adua kau ni ramu gay bi. Kau di bu adua kau ni ramu gay bi. Di mana jauh saya mahu tersa lihat nebiyi di raga merana duka tersa, bayam mana sore temuria tersa, buaya mana kau ne, mega tersa, jisudo cing siaro piangji belok di desa da dobiyo belok di malu duka, belok di malu kunyang di bahmasi desi piangji bibiolo bayam, siaro piangji kan di domuge badi, miaji aji di domuge badi. Datang matu do pihak doma melunya bermuka manusia alung dijaya mampir dojang tuan demi karena biu ngaku tunggah temu cuy mui tuk deng turazin di bahati yang dari dan tilono kat dan drama yekah dunia mayuk duna zado bunya dana tila temat wibat dana tila bauna kudu kamu pihak aku dekat di doanya ku karena ku hati demi karena ku karena ku hati demi karena ku กูไปนามะหุบูโลตี้ตวายบ่เบวะตีเมอะศีมะขอกินกะสိတ်สวนโกลังขันธ์ 5 สวนอยู่จัญญะมามาชีอุสวากะดาลีชีอุสวาตีเมมะขอกินบ่าละมาละกูโตตีเมมะขอกินปารมีตีเมมะขอกินตุสไรตุตุบาเมกูโตตุสไรปารมีก้องเนอะลุบีเวตุตุบาเมเอตาริโกผีอะมาตะเกนานเลบะตะเกตะบอปอกบาตีเมเบร่อขอเมละกู มาตีบุตูเนี่ยบลาษาชุบทาเลยกูไม่ตีลาลาบี้ပြောเลยตะชุบก็တော့ท้องสั่นสิบาเลยไอ้ง้าดาเว้ยผิดๆปิสิง้าดาเว้ยสิๆเฮ้ยเฉิงไม่ตันเงินลาลาပြောเลยเอ้อง้าไอ้เปียนอยู่တော့มาเนาะตะชาไอ้ชาတော့ง้าไอ้เปียนอยู่တော့มาเนาะตะชาไอ้ชาတော့ลาไม่ပြောอูล่ะပြောล่ะเอ้อตะโลเว้ยตีเม้งก็เลยลาลาပြောเลยตีเม้งก็เลยลาลาပြောเลยง้าไอ้เปียนอยู่တော့มาเนาะตะดิทาเบ้เฉิงลาပြောเลยสะเปลี่ยนเลผู่ยินลาပြောดา ဟုတ်လားအခုတရားလေးတနာကြီးဖုန်းကြီးကမလဲရဘူးသူတို့ကလဲနေတယ်အဲ့တော့ဘယ်လိုလာပြောတာအစ်လဲလဲအဲ့ဒါငါပြန်ယူတော့မှအဲ့လိုအသိမင်းကလာပြောတာအခုတရားပွဲပြီးလို့ထပြီးဆိုရင်ချက်ချင်းထနိုင်လားဘာသာကဘယ်လိုလေးပြောอ่ะဩဘာသာကကြွတ်ကြွတ်ကြွတ်ဆိုတာဟဲ့အဲ့ဒါငါပြောခိုင်းတာသိမင်းကအဲ့ဒါငါခေါ်တော့မှာလေဟုတ်လား တော်လောက်သဘင်ဖြူအောင်တဲ့ခေါ်တော့မယ်ပြောတယ်ငါမလိုက်သေးဘူးဘာလို့လဲဆေးဆိုးတယ်ဆေးဆိုးရင်းနဲ့ပါသွားတဲ့သူတွေတပုံကြီးတွားကြိုးတယ်သေမင်းကခေါ်မယ်ပြောတယ်ငါမလိုက်သေးဘူးတွားဆိုင်တယ်ဆိုင်ရင်းနဲ့ပါသွားကြတာတွေတပုံကြီးသေမင်းကချိန်ထားပြီးသားပြောပြီးသားလာလာကြိုးကြိုးတယ်ဟောဒီသေမင်းကစီကံရှိတယ်အရန်ကရောလာလိုက်ခဲ့လို့ချက်ချင်းမခေါ်ဘူးကြိုးမပြောဘူးလားပြောလား ဒီလူတွေကိုလည်းမပြောဘူးလားပြောလားမျက်မှန်တတ်တာဘာဖြစ်လို့အဲ့ဒါသီမင်းကအချက်ပေးတာခေါ်တော့မှမုံမီအော်သီမင်းကအမြဲတမ်းနေခန္ဓာကိုယ်မဟုတ်ငါခန္ဓာကိုယ်နေမပိုင်ဘူးငါပိုင်လို့ဒီလောက်လိုက်ပြောကိုနားလေလားကိုသိလားသိရောခရုစိုက်လားတော်ပါဘူးမဟုတ်တော့သိလေခရုမစိုက်ဘူးဆိုတော့ဘာသွားဟောမှာ gain โอ้กว่าดูจิตุรชินเสียတော့ဘုရားကြီးနဲ့တော့กว่าပါกว่าပါဟိုမှန်ကတတ်တော်ရွယ်တော်ဒီအွယ်ဒီအာအမဏိအနာမဏိပဲနဲ့ပြုတ်နေတဲ့ကုသိုလ်တွေဖြစ်နေတဲ့ပါရမီတွေဘာထေယံတရိတံသေလွန်သောခတ်တံတရမယိခာဒုတ်နေမယုတ်တုနဇွာသောဘုံညာဌာနသီလသမထဝိပဿနာကုသိုလ်ကောင်းမှုအဖျားပြားကိုတကယ်တမ်းပြုတ်တော့ဟောဒီကုသိုလ်ကဒီဘဝတွေနိဗ္ဗာန်စံဝင်ပြီးပြီ နိဗ္ဗာန်မဆံဝင်သေးသည့်ရှိသောကိုပြုတဲ့ကုသိုလ်ကကိုယ့်ရဲ့ရိခါတော့ဒါနတွေပြုခဲ့လို့ဟိជីဘွားတိချမ်းသာသည့်သီလတွေဆောက်တည်ခဲ့လို့ကြံမာသည့်ဘာဝနာတွေအားထုတ်ခဲ့လို့ညံကောင်းသည့်တမထအားထုတ်ခဲ့လို့စိတ်ကြည်သည့်ဝိပဿနာအားထုတ်ခဲ့လို့ညံကောင်းသည့်ဝေယဝဆတ်လုပ်ခဲ့လို့ကိုယ်မှာဝေယဝဆတ်လုပ်ပေးမဲ့တပည့်တမန်တွေပေါ်သည်လူကြီးသူမတွေကိုယိုသေးခဲ့လို့ကိုယ့်ကိုပြ
အိမ်မှာဘယ်နှယောက်ရှိဆရာတော်ဘုရားကြီးဆိုကြောင်းတိုက်မှာတန်ခါနေတပြိတပန်းနေမရှိဘူးလားရှိ
မဟာသူဘောဓာယုံဝန်တအနွယ်ဝင်နေအများကြီးပဲတနိုင်ငံလုံးတစ်ကမ္ဘာလုံးမှာတပြည့်တပန်းနေများလိုက်တာပြောမနေနဲ့တော့ဟုတ်လားလူတွေနဲ့တူလားတော်ပါရင်ပြောတော့ပါသူတို့အကြောင်းပြောရင်တရားခေါ်ခြင်းစိတ်ကိုကုန်းကုန်ကျေးဇူးတော်ရှင်ဆရာတော်ဘုရားကြီးကိုတို့ကြည်ညိုတာဘုရားသဖွဲ့ကြည်ညိုတာဘုရားရှင်ကိုတော်မြတ်ကြီးလည်းခန္ဓာကိုယ်ဘဝတိုင်းဘဝတိုင်းသိမှမမှုသိုးမှကိုဂယုဆိုင်ပြီးကောင်းအောင်နေခဲ့တာဟုတ်လားကျေးဇူးတော်ရှင်ဆင်းရတော်ဘုရားကြီးလည်းလွန်တော်မူတာကိုမမှုဒီတက်တော်ရွယ်တော်ထိသာသနာတော်ဝန်ထမ်းခဲ့တာကောင်းကောင်းကောင်းအောင်ကျင့်လာခဲ့တာဒီပြုသင့်ပြုတိုက်တဲ့အလုပ်ကိုပြုတာကိုယ့်အတွက်လည်းပြုနေတဲ့သူများအတွက်လည်းပြုနေတဲ့ကိုယ့်အတွက်လည်းပြုနေတဲ့သူများအတွက်လည်းပြုနေတဲ့ဘုရားရှင်ကိုတော်မြတ်ကြီးရဲ့စကားကိုလည်းနားထောင်နေဘုရားရှင်ကိုတော်မြတ်ကြီးကပုပ္ပကာတိကျေးဇူးရှင်ဆိုရင်ဆင်းရတော်ဘုရားကြီးကသာသနာအတွက်ကျေးဇူးဆက်တဲ့ပုဂ္ဂိုလ်မြတ်ကြီးဆရာတော်ဘုရားကြီးကသာသနာတော်အတွေ့ဟောဒီကြောင့်တိုက်ကြီးကိုစတီထောင်တဲ့ကျေးဇူးရှင်ဆိုရင်တပြည့်တပန်းတွေကပြန်ပြီးတော့ကျေးဇူးဆက်ကြလေအောင်နီတို့လည်းပဲတပြည့်တပန်းအနေနဲ့ပြန်ပြီးတော့ကျေးဇူးဆက်သည်ဒီလိုပဲဒီလိုပဲအနေနဲ့အယက်ယက်ကိုကံပြစ်ချတဲ့နေရာမှာသာသနာတော်ဒီအတွေ့သာသနာတော်အတွေ့မဆောင်ရွက်ဘူးလားဆောင်ရွက်ဟောလို့ပုဂ္ဂိုလ်မျိုးကြီးတွေရှိလို့ကိုပဲဘုရားကိုကြည်ညိုပြီးကျေးဇူးဆက်ကိုယ်ကိုယ်တိုင်ကနောင်လာနောက်သားတွေအတွက်ကျေးဇူးပြုလို့ကျောင်းတိုက်ကြီးတွေမှာပရိယတ်တိပရိပတ်တိပရိဝေဒသာသနာတော်၃ရက်ထွန်းကားပြန့်မွားအောင်ဆောင်ရွက်တာတွေမရှိဘူးလားရှိအခုလက်တွေ့ရှိနေတာတွေအများကြီးတပြည်ပေါင်းများစွာရှိသည်တက္ကဒကမာပေါင်းများစွာရှိသည်သာသနာတော်အတွက်အဲ့ဒီအတွက်ကြောင့်ကျေးဇူးတော်ရှင်ဆရာတော်ဘုရားကြီးလိုပုဂ္ဂိုလ်မျိုးရဖို့မခင်ရင်မနာခင်ရင်ရတော်မူခဲလာပါပြီတယ်ဆိုတာအဲ့ဒါဖယားသဖွယ်ကြည်ညိုလို့ကိုတော်ထဲ့လိုက်တာရတော်မူခင်းလာပါပြီတည်းသူလိုကိုလိုပုဂ္ဂိုလ်တွေကတော့အများကြီးပါဟုတ်တယ်မလားဂျေဇူးလည်းမပြုတ်တဲ့သူတွေအများကြီးဂျေဇူးပြုတ်ခံရလို့ဂျေဇူးရှင်ရှိတာလည်းမသိတဲ့သူတွေအများကြီးသိတယ်ဆိုပြန်တော့လည်းပြန်မဆက်တဲ့သူတွေအများကြီးအဲ့လိုပုဂ္ဂိုလ်တွေထဲမှာမပါဖို့အရေးကြီးတာဆရာဘုရားကြီးရဲ့ဂုံကျေးဇူးကိုအာယုံပြုကြည့်ပြီးတော့မိမိတို့အတွက်လည်းကောင်းအောင်သူများအတွက်လည်းကောင်းနိုင်သမျှကောင်းအောင်ရတောင်ရခဲ့တဲ့လောကမှာရတောင်ရခဲ့တဲ့ပုဂ္ဂိုလ်ဖြစ်အောင်ကြိုးစားဒါသမထို့သောဘုရားတော်မှာမလွတ်ရပဲမုတ်ချမှန်စွာအလုံးတရားမှတေချာရမှာဖြစ်သောကြောင့်တုဝံသေမင်းခန္ဓာပြူပြူငါကိုသူငါသမုတ်ကျွေးမွေးတုတ်တဲ့အသင်သူတော်စင်သည်ပါထေယံတရိတံတေလုံသောခတန္တရမှာယိခာဒုတ်နေမယုတ်တူနစွာသောပုံညာဌာနသီလသမထဝိပဿနာကုသိုလ်ကောင်းမှုအဖျားပြားကိုပုပ်ဘေဝသေမင်းအရှင်မခေါ်ခင်ကစိတ်ရွှင်ကိုယ်လံခန္ဓာစွမ်း၍ကျမ်းမြမ်းမှမှရှိဥစွာကသာလျင်ကရေကရေယလူတန်းတပြားဆောက်ဒီကနှင့်မှန်စွာရှုပွားထုတ်သောအဖြင့်ကျိုးစား၍ပြုလုပ်သင်ပါပြီတော့တည်ဘုရားရှင်ကိုယ်တော်မြတ်ကြီးကိုအာယုံပြုဘုရားရှင်ကိုယ်တော်မြတ်ကြီးပါရမီဖြည့်သွားတဲ့နေသိချင်းနဲ့ကဘာတသိကျေးဇူးတော်ရှင်ဆရာတော်ဘုရားကြီးကိုအာယုံပြုဖြည့်ခဲ့တဲ့ပါရမီဘဝဘဝတန်ត្រာကဘကဘကိုမမြင်တော်လဲပင်ဒီဘဝဒီခန္ဓာနဲ့ပါရမီဖြည့်ခဲ့တာတွေကိုကိုအာယုံပြုတို့တွေဘုရားကြည်ညိုဆရာတော်ဘုရားကြီးကိုကြည်ညိုပြီးတော့တို့တွေလဲပင်ဒါနသီလဘာဝနာအစရှိတဲ့ကုသိုလ်ကောင်းမှုဒီကိုသိမင်းအရှင်မခေါ်ခင်ကစိတ်ရွှင်ကိုယ်လံခန္ဓာစွမ်း၍ကြမ်းကြမ်းမှန်မှန်ရှင်းဥစွာသာလျင်သိမင်းမခေါ်ခင်ရနိုင်သမျှအချိန်ကိုကုသိုလ်ပြုပါမှာတကယ်တမ်းပြောတော့ဘုရားရှင်ကိုယ်တော်မြတ်ကြီးပြိဋိဘံဆန်တော်မူညီတော်အနန္တသောတာပန်ပုဂ္ဂိုလ်ကြီးလည်းဓမ္မတန်ဝေကယကျေးဇူးတော်ရှင်ဆရာတော်ဘုရားကြီးလွန်တော်မူညီတော်နောင်တော်တပည့်တန်ခါလေးအိုးတပည့်ဆရာကြီးဆရာလေးတွေတပည့်တက္ကဒကမတွေအကြောင်းတက္ကဒကမတွေဆွေတော်မျိုးတော်တွေအားလုံးကတန်ဝေကယပြီးတော့စိတ်မကောင်းဖြစ်လေလေမိမိတို့ကကုသိုလ်ကောင်းမှုတွေပို့ပြီးတော့ပြုတ်လေလေပဲတဲ့ကနေ့ညတရားပွဲပြုတ်တာနဲ့ကုသိုလ်ကောင်းမှုပြုတ်ပါရမီဖြည့်ဖို့ပါပဲဆရာတော်ဘုရားကြီးရဲ့ဂုံကျေးဇူးတွေကိုဂုံကိုလည်းသိဆရာတော်ကြီးရဲ့ဂုံတော့ပြည့်စုံအောင်ကိုပဲသိနိုင်မှာတော့ဆရာတော်ဘုရားကြီးကိုယ်ပေါ်ကျေးဇူးကြီးခဲ့တာတွေကိုသိပြီးတော့ဂုံကိုလည်းကြည်ညိုကျေးဇူးကိုလည်းပြန်ဆက်ဂုံကျေးဇူးတွေကိုပူဇော်တော်အားဖြင့်ဟောလဲဟောပြီးခဲ့ပါတယ်ပြောလဲပြောပြီးခဲ့ပါတယ်တရားနာပရိသတ်အပေါင်းသူတော်ကောင်းတို့ကလည်းဂုံကျေးဇူးတွေကိုပူဇော်တော်အားဖြင့်သေမင်းအရှင်မခေါ်ခင်က
ကျန်းကျန်း မှန်မှန် စိတ် ချမ်းချမ်း သာသာ နဲ့ ကုသိုလ် ကောင်းမှု တွေ ကို ကနေ့က စပြီးတော့ အချိန် တိုင်း အချိန် တိုင်း ပြုတ် နိုင် ကြပါစေ ကုသိုလ် ကောင်းမှု က ပေးတဲ့ ကောင်းကျိုး ချမ်းသာ တွေ စံစမ်း နိုင် ကြပါစေ ဘလို့ အကြောင်း နဲ့ ပဲ ကြုံကြုံ ကုသိုလ် ကောင်းမှု ကို ပြုတ် နိုင် သဖြင့် ကုသိုလ် ကောင်းမှု က ပေးတဲ့ ကောင်းကျိုး ချမ်းသာ တွေ ကို စံစမ်း ခံစား ပြီး မိမိတို့ ရည်မှန်း ထားသည့် အတိုင်း နိဗ္ဗာန် တိုင် ထိ ရောက် နိုင် တဲ့ သူတော် ကောင်း တွေ ဖြစ် ကြပါစေ ကုန် သတည်း အလုံးပဲပြုတ်ထားတဲ့ကုသိုလ်ကောင်းမှုတွေကိုရေစက်သွန်ချအမြပေးဝေကြရအောင်ဆရာတော်ဘုရားကြီးရဲ့အကုန်ကျေးဇူးတွေကိုအာယုံပြုဆရာတော်ဘုရားကြီးလွန်တော်မူသွားသည့်တိုင်အောင်မိမိတို့အတွက်ကုသိုလ်ရအောင်ဆောင်ရွက်ပြီးတော့မူခဲ့တဲ့အကုန်ကျေးဇူးတွေကိုလည်းအာယုံပြုမိမိတို့ဝိုင်းဝန်းပြီးတော့ပါဝင်ကြတဲ့ကုသိုလ်ကောင်းမှုအဆုစုတွေကိုအမြပေးဝေတဲ့အခါမှာတရားပွဲအပြီးမှာတာဓုခေါ်လို့ခေါ်
က်နှာခေါင်းလေးရှိတယ်ကိုမမြင်ရလို့အထူးအဖြစ်ကျေးဇူးတော်ရှင်ဆရာတော်ဘုရားကြီးလွန်တော်မူသွားတော့ဆရာတော်ဘုရားကြီးသာသနာပြုစဉ်ကဆရာတော်ဘုရားကြီးနဲ့အတူလက်တွဲပြီးတော့သာသနာပြုခဲ့တဲ့နတ်မြတ်နှာခေါင်းလေးအများကြီးရှိမှာပါအများကြီးရှိတယ်သူတို့တွေကအဲ့ဒါကိုကုသိုလ်တွေပြုတာအများဝေရအောင်မိအောင်ဖောင်းအောင်ဆရာသမားဟောင်းတွေကိုလည်းပဲကျေးဇူးရှင်တွေကိုလည်းပဲအမြပြီးဝေကြရအောင်တေချာဖိတ်ပါအရှင်မြတ်ဘုရားဘုရားတပည့်တော်တို့သည်နိဗ္ဗာန်ကိုရည်မှန်း၍ယနေ့ယခုမဟာသုဘောဓယုံကျောင်းတိုက်တည်ဆရာတော်ဘုရားကြီး၏ခုံတော်ကျေးဇူးတော်တို့ကိုပူဇော်သောအဖြင့်တရားအလူပေးလူကြပါကုန်၏ခံယူကြပါကုန်၏တရားအလူဘွဲ၌တရဏဂုံသီလတို့ကိုဆောက်တည်ပြီးလျင်မွန်မြတ်လစွာသောသင်္ကန်းအစားရှိသောလူပွဲဝတ္ထုတို့ကိုလူတန်းညပါကုန်၏အာယုံစွမ်းအလူနေစွမ်းအလူအချိုပွဲအလူအဖျော်ရည်အလူလူတန်းညပါကုန်၏ဝေယဝဆာတို့ကိုလူလေသည်မရှိအောင်ဆောင်ရွက်ကြပါကုန်၏အရှင်မြတ်ဘုရားဘုရားတပည့်တော်တို့ပြုခဲ့ရသောကုသိုလ်ကောင်းမှုအဆူဆူတို့၏အဖို့ဘာကကိုအသက်ထင်ရှားမထင်ရှားကုန်သောမိဘနှစ်ပါးဆရာသမားဆွေမျိုးမိတ်ဆွေပရိသတ်တို့အား၎င်းကိုဆောင်နှံအိမ်ဆောင်နှံကျောင်းဆောင်နှံရက်ွက်ဆောင်နှံမြို့ဆောင်နှံတော်ဆောင်နံတောင်ဆောင်နံဘုံမစိုးယုတ်ခစိုးအာကာသစိုးတရားမင်းယမမင်းပြည့်ရှင်မင်းအစရှိသော
နမြတ်၎င်းနဘောင်းတို့နေအာလုံးသောပရိသတ်တို့အာအမြအမြအမြဟူ၍ဧဝေင့ပါကုန်၏အမြဝေသောခဏ၌သောအခေပြီးသောပရိသတ်တို့သည်သာဓုသာဓုသာဓုဟူ၍ခေါ်ဆိုနိုင်ပြီလျင်ထတုထမ်းမြအကျိုးရပြီလျင်ကိုယ်စိတ်နှဖျားကျမ်းမာချမ်းသာချမ်းသာကြသည်ဖြစ်ကြပါစေကုန်သောအမြအမြအမြယူရာမူကြပါကုန်သောဒါဒါဒါအမြအမြအမြယူရာကုန်တော်တာတာတာအမြအမြအမြယူရာကုန်ကြပါကုန်တော်တာတာ